这样的。演技来了，康熙满多少集来？干么啥个啦？谁的啥个啦？孤独啥个啦？看到过吗？有的呀，雷没有写，干将皮的有，谁将皮的有，孤独将皮的有。阿哈拉讲起来有，刚才乌鲁阿哈拉，乌里嘛掉了，都没有来白西的，刚讲起来有，刚么三个啦，谁讲起来有，谁的三个啦，乌鲁讲起来有，乌鲁三个啦，阿哈拉还讲么掉的？把侬表弟拿来是吧？把哈拉扎克拉是吧？得单阿片，得阿片得办，可能也咱们么十六老师嘛。每个月我把一个三亚来看嘛，啥子的都做了。我的三亚嘛，有的多半被批驳了不？要不要来看了？先讲了阿片，王石干对嘛骗你了，不要了。王石干对嘛不是的？啊，你干么啥过来说你嘛？哎，干么啥过来的？恐龙么帮你？咱们人那些那些什么，既然都把那啥的嘞是，东姑那边啥，我啥啥经。苏比塞山，西干博爱那松塞，不离丹的塞山，姚西塞博爱啥松塞，哎，不离丹的塞可以，古巴嘎拉马贝，干将有贝，干将皮的有贝，啥皮的，如果你来我呢？会的，哪里不对上的，这里那里你呢？哎，如果会了哪了，不对上了，我啥时间嘛？你当地干啥嘛？干将皮的有压的出来的嘛？啊，工农压了后，啥时间都没有被压的，哎，都没有办法来生，该压个那谁就好了，干路线。该来的干嘛？哎，路地里也不对，地又不是给路嘞，哎，又不是坏事呀，啥啥的。那个把瓦过来是用，要家里帮的人，没可以帮的人，破壁的就这样。看他过来嘛，把瓦又可以帮嘛，对吧？要家帮的人，他们没嘛帮的人去了。看他过来嘛，把瓦又不是没把好算。要加帮子咱那么加，没嘛帮子咱那么加，还路没有骗你嘛？那来讲，还得呀，我出不来事，还得要出不来事。哎，干么啥有？都没有被杀骗了，哎，王石干对嘛？第有第二位被骗你的了。他妈，我说不理他的事呢，这是在他妈说的，有的人都没有被批的了，干么子用？哎，都没有被，太多了，他妈少没有批的，哎，也没有啥都没有被，太多了，他妈够没有批了，都他妈歪呀，对吧？包拉比村，包人尼亚干的，东亚地方，俺是的，都没有要嘛收嘛，包人尼亚东亚。弟弟，谁也五百个了，都伢子拢能担嘛？七个了，都伢子拢；八个了，都伢子拢。然后老谁也五百个了，都伢子拢；七个了，都伢子拢；八个了，都伢子拢。
ဒီနေရာမှာစပေါ်တဲ့ယုတ်ကနောက်ထပ်350လုံးမြောက်ရောက်မှသူကတက်တန်းပြေးမှာအဲ50လုံးမြောက်ရောက်ပြီဆိုရင်တော့အဲ့ဒီယုတ်ကမရှိတော့အဲ့လိုမျိုးနဲ့သူကတိုးတိုးလာတာနော်ကံကြောက်ဖြစ်တဲ့ယုတ်ဖွဲ့စီတွေတိုးလာဒါပေမဲ့အမျိုးအစားနဲ့တွေ့မယ်ဆိုရင်တော့၃မျိုးပဲကာယဘာဝဟရိယအဲ့လိုမျိုးကမ္မဇကလတ်တွေစိရိဇကလတ်တွေဥဒုဇကလတ်တွေတိုးလာရင်ဒါယင်ဘက်ကတင်နေဟာ200နဲ့30ကိုသွားလိုက်230မှာဟမ်ဒီမှာ149ဒါကမ္မဇကလအုပ်စုပါနော်ကမ္မဇကလအုပ်စုတိုးလာပါဘူးဒါစိရိဇကလအုပ်စုတိုးလာပါဘူးအဲဒီဘက်ကတော့ဥဒုဇကလအုပ်စုတိုးလာပါဘူးကမ္မဇကလမှာ3စီ3စီတိုးတယ်ဆိုတော့ဒီမှာ144နောက်ထပ်3စီတိုးတော့149ပေါ့နောက်ထပ်3စီတိုးတော့150နောက်ထပ်3စီတိုးတော့153ဒီမှာနောက်ထပ်3စီတိုးတယ်တိုးပြီမဲ့ဒီနေရာမှာတက်တက်ပြည့်သွားတဲ့3စီကဒီရောက်တဲ့ခါမှာပါမလာတော့ပါမလာတော့ဆိုတော့ဒီမှာတက်တက်ပြည့်သွားရဆိုဒီရောက်တဲ့ခါမှာတော့3ခုကရော့သွားမှာဒါပေမဲ့ဒီနေရာမှာထပ်ပြီးတော့3ခုဖြစ်တယ်ဆိုတော့3ခုထပ်ပေါင်းအဲ့တော့3ခုနှုတ်3ခုပေါင်းဆိုတော့သင်္ချာရရမပြောင်းတော့ဘူးအာဒီမှာလည်း153နောက်153 153 153ကတော့အာ3ခုအာထွက်သွားတယ်တက်တန်းစီလို့နောက်ထပ်3ခုတိုးလာတယ်3ခုထွက်သွားတယ်နောက်ထပ်3ခုတိုးလာတယ်ဆိုတော့153အဒီကနေ့ရောက်တဲ့အခါစိတ်မှကြည့်လိုက်ရတယ်ဒီမှာ15ခုနော်ဒီမှာနောက်တစ်ခုတိုးတော့16ခုနောက်တစ်ခုတိုးတော့18ခုအာ18ခုပြည့်ပြီတဲ့နောက်ပိုင်းမှာတော့ဒီ18ခုထဲမှာတစ်ခုကတက်တန်းပြည့်တော့ပြတ်သွားတဲ့ခါမှာဒီရောက်တဲ့ခါမှာတခုယော့သွားသို့တော်တခါဒီစိတ်ကတခါတခုထုတ်ပြလိုက်တဲ့ခါကျတော့18ခုပြန်ဖြည့်သွားတယ်18ခု18ခုဒီဥဒုဇယောကတော့ဒီကမ္မဇကလတ်ဒီမှာပါတဲ့ဒီဇောကဥဒုဇယောထုတ်ပြတယ်စိရိဇကလတ်မှာပါတဲ့ဥဒုဝနော်ဒီဒီဇောကဥဒုဇယောထုတ်ပြတယ်ပေါ့နော်ဒီဒီကမ္မဇကလတ်နဲ့စိရိဇကလတ်ပေါ်မှာမူတည်ပြီးတော့ဒီဘက်ကဥဒုဇကလတ်တွေကလည်းတိုးနေတာအဲ့တော့ဒီကာလရောက်တဲ့ခါပေါ့နော်ဒီမှာ18ပေါ့နော်အာစိတ်ပေါင်းအာပရိသန္တိစိတ်ကနေဒီဒီ18ခုဖြစ်သွားတယ်ဘဝစပြီးတဲ့အချိန်ကစပြီးတော့စိတ်18ခုစားပေါ့နော်ဘလောက်မှမရှိဘူး1 second တော့မကြာဘူးသူက1 second ကိုဂရေတသိန်းဖြစ်တယ်လို့ပြောတာဒါတော့ခံမှန်းကြည့်ပေါ့အဲအဲ့လောက်ဖြစ်တယ်ဆိုတော့ဘဝစပြီးတော့စိတ်ကလေး18ခုစာကာလမှာအဲ့ဒီခန္ဓာကိုယ်မှာဘလောက်ရှိနေလဲဆိုရင်အဲယုတ်တရားတွေဘလောက်ရှိနေလဲဆိုရင်ဒီမှာကာမဇကလက153စီးရှိတယ်စိတ်ဇကလက18စီး18စီးဆိုတာအမျိုးအစားအပြင်18မျိုးပေါ့အုပ်စုအုပ်စုတွက်လိုက်တာအရေးတွက်တာမဟုတ်ဘူးအခုဒီဘက်ကကာမဇကလမှာလည်း3မျိုးပေါ့နော်အမျိုးအစားနော်ဖြစ်တဲ့နေရာတူရာတွေကိုအုပ်စုဖွဲ့လိုက်တဲ့အခါကျတော့153မျိုးတစ်ခုစီတစ်ခုစီတွက်ပြီးတော့153မျိုးပြောတာပေါ့နော်အမျိုးအစားနဲ့တွက်တဲ့ဖြစ်လိုက်တဲ့အချိန်ကိုအုပ်စုတူရာဖွဲ့ပြီးတော့ပြောတာအဲ့ဒါ153မျိုးရှိတယ်အဲဒီနှစ်ခုပေါ်မှာရှေ့ကန်ပြီးတော့ဥဒုဇကလော့အနေနဲ့ပွားလာတဲ့ရုပ်ဖွဲ့က190ရှိတယ်ဒီ3ခုရဲ့အပေါင်းက340ရှိတယ်။ဒီ3ခုကိုပေါင်းလိုက်။ဒီရရဲ့ဒီစိရဇကလည်းဥဒဇကအဲ3မျိုးကိုပေါင်းလိုက်တဲ့အခါကျတော့340။အဲဒီအချိန်ကနောက်ပိုင်းမှာနော်။ဒီအတိုးအဆုတ်လေးကကိုက်သွားတယ်ပေါ့နော်။နံပါတ်အားဖြင့်အပြောင်းလဲမရှိတော့ကမ္မဇကလဒီတတ်တော်မှာကမ္မဇကလ153စီစိရဇကလ18စီဥဒုဇကလ190အ
ောင်းလို့ရှိရင်အားလုံးပေါင်း340ရုပ်အဖွဲ့စီးတွေရှိတယ်။အစားထိုးပြက်သွားလိုက်အစားထိုးလိုက်ပြက်သွားလိုက်အစားထိုးလိုက်အဲ့တော့အုပ်စုတူရာတူရာတွေကိုကြည့်ပြီးတော့နံပါတ်တွေတက်လိုက်မယ်ဆိုရင်ကမ္မဇကလ153စရိဇကလက79ပုရုဇကလက190ပေါ့ကျွန်တော်ထပ်ရုပ်အဖွဲ့အစည်းအစ်စ်မတွုံးမရှင်းပါအစ်စ်မတွုံးမရှင်းဆိုတာကဥမာရင်ဘက်ကတင်ခဲ့ပြီမျက်စိကကမ္မဇယုတ်ပဲမျက်စိကမ္မဇယုတ်ကဘယ်ချိန်ကျမှပေါက်တာလဲပါတာလဲပေါ်တာလဲဆိုတော့89ရဲ့ညောက်ရောက်မှပေါ်တာဘဝစပြီး89ရဲ့မှာအခုကဘဝစပြီးတော့တရက်တော်မရှိသေးဒါစိတ်ကလေးအဲ18ခုစားပဲဆိုတော့1 second တော်မရှိသေးရနေတွင်89ရက်မှာဘဝစပြီး89ရက်ရှိမှမျက်စိလေးတွေခန္ဓာကိုယ်ထဲမှာပေါ်လာအခုမျက်စိကမ္မဇယုတ်မရှိဘူးသုံးမျိုးနဲ့ပဲသွားနေတာကာယကမ္မဇယုတ်ကမ္မဇကလဘာဝကမ္မဇကလဟရိယကမ္မဇကလသုံးမျိုးနောက်ထပ်အသင့်မတူမရှင်အဲဒီပုံစံနဲ့သွားနေတယ်ဒီလိုပြောတာနောက်ထပ်အသစ်တိုးတော့မယ်ဆိုတဲ့အခါကျတော့အဲ့ဒီဟာတိုးတဲ့အောင်ထပ်ပေါင်းတို့ရရအောင်ထပ်ပေါင်းရမှာဆိုတော့ဒီကဏ္ဍကတီကိန်းဖြစ်သွားတယ်အခုဒီကမ္မဇကလက153ဒါကိုတီကိန်းအနေနဲ့ယူလိုက်မယ်စိရဇကလ79ဒုဇကလ190ပေါ့နောက်ဆိုင်မျက်နှာတော့အဲ့232မှာကြည့်လိုက်တီကိန်းကသူငโกရှိတာက153ဒါက18ဒါက190ဒါလိုသွားဒါမတိုးခင်ပါအခုဘာတိုးမှာလဲဆိုတော့ဇီဝိတနဝကကလတိုးမယ်သုံးမျိုးနဲ့ပဲတွေ့တာကာယကလစီဘာဝကလစီဟရိယကလစီပေါ့အဲ့ဒီသုံးမျိုးရဲ့အဲတိုးပန်းနှုန်းနဲ့ပဲတွေ့ထားတဲ့အခါကျတော့ရှေ့ကစာမျက်နှာမှာကမ္မဇကလမှာဘလောက်တိုးပါလဲဘလောက်နဲ့ဆုံးပါလဲဆိုရင်153စိတ္တဇကလစက်ခွန်သူတို့နှစ်ခုပေါ်မှာမူတည်ပြီးတော့ပုတ္တဇာယုတ်ပွားလာတာက190အခုနော်ငโกကမဖြစ်သေးတဲ့ဇီဝိတနဝကကလစဖြစ်တော့မယ်ဇီဝိတနဝကကလဆိုတာသူလဲခန္ဓာကိုယ်ထဲမှာနေရာတိုင်းမှာရှိခန္ဓာကိုယ်နေရာတိုင်းမှာရှိတဲ့ရုပ်ဖွဲ့စီကဘာဝရုပ်ရယ်ဇီဝိတနဝကကလစီရယ်ဘာဝကလစီရယ်ဇီဝိတနဝကကလစီရယ်ကာယကလစီရယ်အဲ့တော့မျိုးကနေရာတကာရှိတယ်စက်ခုကလစီဆိုတာနေရာတကာမရှိဘူးမျိုးလုံးထဲမှာပဲရှိတယ်နားကလစီကလည်းနေရာတကာမရှိဘူးနားထဲမှာပဲရှိတယ်နှာခေါင်းကလစီကလည်းနှာခေါင်းထဲမှာပဲရှိတယ်ရှားဇီဝကလစီကလည်းရှားပေါ်မှာပဲရှိတယ်ဟရိယကလစီကလည်းနှလုံးအိမ်မှာပဲရှိတယ်ကာယကလစီကတကူလုံးမှာရှိတယ်ဘာဝကလစီဆိုရောက်ကြမိမပုံစံပေါ်ပြီးတဲ့ရုပ်ဖွဲ့စီကလည်းတကူလုံးမှာပြန့်နှံ့တယ်ဇီဝတ္တနောကကလစီရလဲဒီကုလုံးမှာပြန့်နှံ့ပြီးတော့တည်နေပါဘူး။အဲတော့ဝါကုန်းထဲကိုရေဆွတ်လိုက်ဝါကုန်းကိုရေဆွတ်လိုက်လို့ရှိရင်ရေကဝါကုန်းထဲမှာအကုန်ပြန့်နှံ့နေလို့ပဲ။ဒီဇီဝိတ္တရောကာယရောဘာဝရောဒီကုလုံးမှာပြန့်နှံ့နေအယိုးထဲမှာလည်းရှိတယ်အသားထဲမှာလည်းရှိတယ်အကြောထဲမှာလည်းရှိတယ်။အဲစက်ကူကတော့ဒီကုလုံးမပြန့်ဘူးစက်ကူကမျက်လုံးလေးမှာပဲပြန့်တယ်မြန်နဲ့ဝန်လေးမှာပဲစက်ခုပတာတာကလစီတွေပြန်အခုဇီဝတ္တနောကကလစီခန္ဓာကိုယ်မှာစပြီးတော့ပေါ်လာတယ်။သူကဘယ်ချိန်မှာပေါ်မှာလဲပေါ့နော်။စာမျက်နှာ231ကိုပြန်သွားတာ။ဗြဟ္မာဆုံးစာပိုင်းမှာဇီဝတ္တနောကကလတ်ဒီတကူလုံးမှာပြန်တယ်အဓိကအများဆုံးရှိတဲ့နေရာတော့
အစာဆက်တဲ့နေရာမှာဒီအစာကိုကျင့်ကြံအောင်လုပ်ပေးတဲ့ရုပ်ပစ္စည်းကအပြီးတမှာသဘောတရားအလိုဆိုရင်ဇီဝတဏ္ဍာကကလပ်တကံကြောင့်ဖြစ်တာအဲ့ဒီဇီဝတဏ္ဍာကကလပ်စီကတကူလုံးမှာပြန့်နှံ့ပြီးတော့နေတယ်အဘယ်အချိန်မှာစဖြစ်တာလဲပေါ့နော်အဲ့ဒါကအဲ့ဒါကိုတော့ရှိကကာယဘာဝဟရိယလို့တိတိကျကျသတ်မှတ်ထားပါကာယဘာဝဟရိယကတော့ပရိတန်ဒီစိတ်ရဥပက္ကလမှာကိုစဖြစ်တယ်ဒါလိုပြောတာတိတိကျကျပြောတာဗရမသုတိစိတ်ဖြစ်တယ်အဲရှိဘွားရဲ့နောက်ဆုံးစိတ်ပြန်တော့ဘဝရဲ့ပထမဦးဆုံးစိတ်ဖြစ်တယ်သူ့ကိုပဋိသင်္ဍီလို့ခေါ်တယ်ဘဝအစာဆုံးစိတ်ပဋိသင်္ဍီစိတ်အစာဆုံးစိတ်ပေါ်တဲ့အချိန်မှာပဲဟမ်ကာယကလစီပေါ်တယ်ဘာဝကလစီပေါ်တယ်ဟရိယကလစီပေါ်အဲဒါတတ်မှတ်ပြန်ပြည်ကြရပြီးလို့ရှင်ဆက်တိုက်ဆက်တိုက်ပေါ်တယ်ဒီဇီဝတ္တနောကကလကလည်းပေါ်ပြီးရင်တော့ဆက်တိုက်လာတော့မှာအခုရှိကပုံစံမှာဇီဝတ္တနောကကလမပါလေဒါဆိုရင်ကာယဘာဝဟာဟရိယကပြည်ကြကြတတ်မှတ်ထားတာရှိတယ်ပရိသန္ဓေစိတ်ရဲ့ဥပကလမှာပေါ်မယ်ဒါဆိုရင်ဇီဝတ္တနောကကလတိဘယ်ကာလမှာပေါ်မှာလဲဆိုတော့အဲ့လိုသတ်မှတ်ပြည့်ကြကြသတ်မှတ်ထားတော့မရှိဘူး။ဒါပေမဲ့တိတ်မကြခင်ပေါ်မယ်တဲ့။ပရိသန္ဓေနေပြီးနောက်မကြမီပေါ်မယ်လို့ပြောတာ။ပေါ်တဲ့အခါမှာလဲနော်။အချိန်ကာလအပြည့်တော့မကြမီပေါ့နော်။ဘယ်ကနေမကြမီလဲဆိုရင်ပရိသန္ဓေစိတ်ပေါ်ပြီးတဲ့နောက်မကြမီပေါ့။မကြမီမှာပေါ်မယ်။အော်1စက္ကန့်အတွင်းဖြစ်ခြင်းဖြစ်မယ်ပေါ့2စက္ကန့်အတွင်းဖြစ်ခြင်းဖြစ်မယ်ပေါ့နော်အဲအဲ့တော့တိတိကျကျမပြောဘူးပေါ့ဒါကပေါ်ရင်လည်းဟုတ်ပြီနော်ပေါ်လို့ရှိရင်လည်းနော်ဒီမှာသူမပေါ်သေးခင်ကာလပေါ့နော်အဲပြီးလို့ရှိရင်သူကဘဝင်စိတ်တွေဖြစ်မယ်ပေါ့ဒါဟုတ်လဲဇောဆိုလဲအဲဇောစိတ်တွေဖြစ်မယ်ပေါ့အဲလိုမျိုးစိတ်တွေဖြစ်တဲ့အခါမှာနော်စိတ်ကလေးတွေမှာဥပက္ကလထီကလဘင်္ဂလဥပက္ကလထီကလဘင်္ဂလအဲအဲ့ဒီမှာလေစိတ်ကလေးတွေရဲ့ဥပက္ကလမှာစဖြစ်မှာလားထီကလမှာစဖြစ်မှာလားဘင်္ဂလမှာစဖြစ်မှာလားဆိုတာဟိုတိကျကျပြောတာတော့မဟုတ်ဘူးသုံးပါးလုံးနဲ့ဖြစ်နိုင်တယ်ဘောနော်နော်ဒီဒီဘဝစိတ်ကလေးပေါ်တဲ့အချိန်မှာဆိုလိုတာကစိတ်ရဲ့ဥပက္ကလမှာလည်းစဖြစ်နိုင်နေတယ်နော်အဲဆိုရင်ဖြစ်ပြီးဆိုတော့သူကဆက်တိုက်လာတော့ထီကလမှာလည်းလာမယ်ဘင်္ဂလမှာလာမယ်ဒါမှမဟုတ်လေစိတ်ရဲ့ထီကလမှာစဖြစ်မယ်ဒါလိုလည်းဖြစ်နိုင်တာပဲပြီးရင်ဘင်္ဂလမှာလည်းလာမယ်နောက်စိတ်ရဲ့ဥပက္ကလမှာလည်းလာမယ်ဒါမှမဟုတ်လို့ရှင်လည်းပဲစိတ်ရဲ့ဘင်္ဂလမှာစဖြစ်မှာလားစာပြေပြန်ဆိုလဲဖြစ်လို့ရတယ်ပြီးရင်နောက်ကစိတ်ရဲ့ဥပက္ကလမှာလည်းအတိတ်လာမယ်နောက်ထပ်အတိတ်လာမယ်ဒီကလမှာရောဘင်္ဂလမှာအတိတ်အတိတ်လာနိုင်တယ်ဒါဖြစ်နိုင်တာပေါ့အဲဒါပေမဲ့လို့ဒီစာအုပ်မှာတော့ဟိုသဘောတရားမှတ်လို့ရအောင်သင်တာဟုတ်အဲစိတ်ရဲ့ဥပက္ကလနေစယူပြမယ်ပေါ့ဘလို process လုပ်တယ်ဆိုတော့ပြတ်ပြန်ဗရမဟိုဇောဘရောဆန်မှာဆုံးသွားတဲ့ကမ္မဇက်ကလကောလာမှာက153ရှိတယ်နော်စရိဇက်ကလကောလာမှာက79သူတို့နှစ်ခုကိုရှေ့ပြုတ်ပြီးတော့ပေါ်လာတဲ့ဥတုဇယုတ်ကလက190ရှိတယ်ဒါတီဂိမ်းပေါ့နော်ငါကိုရှိနေတာကဒါအဲ့ဒါဒီစိတ်ကလေးတစ်ခုပေါ်တယ်စိတ်ကတော့ဘာလဲလို့မို့ဘဝင်စိတ်ပေါ့နော်ဒါမှမဟုတ်လည်းတခြားစိတ်တွေပေါ့တိတိကျကျမပြောတော့စိတ်တစ်ခုစိတ်ပေါ်လာတယ်ပေါ့ခန္ဓာကိုယ်မှာစိတ်ပေါ်လာရင်စိတ်ကလေးမှာဖြစ်တဲ့ကာလရှိတယ်တည်တဲ့ကာလရှိတယ်ပြတ်တဲ့ကာလရှိတယ်အဲ့တည်တဲ့ကာလလေးမှာကမ္မဇက်ကလတစ်ခုတိုးတယ်လေဘာလဲဆိုရင်ဇီဝိတ္တနောကကလနဘောကရှိနေတာက153
နော်ဇီဝိတနှုတ်ကကလတိုးလာပါလေဆိုတော့တစ်ပေါင်းလိုက်တဲ့ခါကျတော့154ဖြစ်တယ်154ဒီ154ထဲမှာကမ္မဇကလအတိအမ်တိုးတယ်ငကိုကရှိနေတာကဥဒုဇကလက190ရှိတယ်အဲ့ဒီမှာဒီမှာအောက်မှာတော့ငါတော့ဒီဇီဝိတနှုတ်ကကလလေးမဖြစ်ခင်ဒီဇူတနောကကလမဖြစ်ခင်ရှင်းမာတော့ငါတော့153ဆက်ခွန်190အဟောင်းပြောက်အတိပေါ်အဟောင်းပြောက်အတိပေါ်ဆိုခဏမရှိတော့ဒါအဲ့ပုံစံနဲ့သွားနေတယ်အခုဇူတနောကကလအတိပေါ်လာတယ်ဆိုတော့ဒီမှာ154ဖြစ်သွားတယ်150တော့ဒီမှာအတိပေါ်တဲ့ကမ္မဇကလဒီဒီခြေကလာကိုရောက်တဲ့အခါမှာဒီမှာပေါ်တယ်ဒီရောက်တဲ့အခါမှာခြေပေါ်အောက်ကို50ချက်အသက်ရှင်မှာဒီကလာကိုရောက်တဲ့အခါမှာသူကဥဒုဇယုတ်ထုတ်ပေးတယ်ဆိုတော့ဒီမှာသူကဥဒုဇကလာတစည်းတိုးတာဒီမှာ190ဒီမှာ191အဲ့တော့ဒီဇီဝတ္တနောကကလကနော်ပေါ်ပြီးပြီဆိုခဏတိုင်းလိုက်လာတော့စိတ္တဇကလလိုဥပဥပမှာမဟုတ်ပေါ်ပြီးပြီဆိုရင်ကမ္မဇကလထုံးစံအတိုင်းခဏတိုင်းပေါ်မှာဆိုတော့ဒီမှာတခုတိုးတော့153 154ပေါ့နောက်တော့ကဒီမှာထပ်တိုးတယ်အဲဒီမှာတိုးတဲ့တခုကလည်းဒီမှာမပြတ်သေးဘူးသူက304ပေါင်း50လုံးအသက်ရှင်မှာပေါ့ခဏပေါင်း50လုံးအသက်ရှင်မှာဆိုတော့ဒီမှာတိုးတဲ့တခုကဒီမှာမပြတ်သေးဘူးဒီမှာလည်းမပြတ်သေးဘူးဆိုတော့ဒီမှာတခုတိုးရဲဆိုတော့54ဒီမှာတခုတော့55ဒီမှာ50ဆောက်အဲ့လိုသွားအဲဒီမှာတိုးတဲ့ class ကြီးရလဲနော်ဒီထီကာလကိုရောက်တဲ့အခါမှာနောက်ထပ်ဥဒုဇက class တခုတိုးပေးတယ်ဆိုတော့ဒီမှာ182က182ဖြစ်တာဒီမှာတိုးတဲ့ဇီဝတ္တနဝက class ကလည်းနောက်ကာလတခုကိုရောက်တဲ့အုံညာလေးတခုကိုရောက်တဲ့အခါမှာနောက်ဥဒုဇက class တခုကိုထုတ်ပေးတယ်ဆိုတော့ဒီမှာ183ဖြစ်တာ။အဲ့ဒါဒီမှာလဲဇီဝတ္တနောကကလအတိတိုးတယ်ဆိုတော့156ကနေ159ဖြစ်တယ်။ဒီကလကလည်းဒုတိယနေရာကိုရောက်တဲ့အခါမှာပုရုဇကလတစည်းကိုထုတ်ပေးတယ်ဆိုတော့ဒီမှာ184ဖြစ်တာ။အဲ့နောက်ဆုံးကတော့ရှေ့ရကဏ္ဍ3ခုကိုပြန်ပေါင်းလိုက်တာ။အဲ့အမှသင်္ကေတာနည်းနဲ့နားလည်ဖို့ရေးထားတယ်နံပါတ်1ကမ္မဇကလကောလံတွင်တဲ့ဒီမှာဒီကောလံမှာပြောတာဒီကောလံမှာရှိတဲ့ကဏ္ဍတွေကမ္မဇကလကောလံတွင်အဲ့ဒါဇီဝိတနဝကကလတ်ဒီအခုလာပေါ်လာတဲ့ကမ္မဇကလပေါ့ခဏတိုင်းဖြည့်၍တစ်ခုတစ်ခုထပ်ပေါင်းဒီခဏတိုင်းဆိုတာဆက်တိုက်လာနေတော့ဆရာတို့အတမကြားပါဗျာ။ဟောပြန်ကြရအောင်။ဟောပါပြီဗျာ။အဲ50တခုဒီတော့အသက်တိုးနေမှာပဲ။တော့50တလုံးအသက်ရှိတာ။ဒီမှာပေါ်တဲ့ဇီဝတ္တနဝကကလကဒီမှာ50တလုံးအထည်အသက်ရှင်မယ်ဆိုတော့ဒီမှာ51ပြည့်တယ်ဆိုရင်အဲ့ဒီအထိရှိနေဦးမှာနောက်တော့က
နောက်ခဏကိုရောက်တဲ့အခါဒီခဏကိုရောက်တဲ့အခါကျတော့ဒီကာလမှာဖြစ်တဲ့ဇီဝတဏ္ဍကကလကဒီမှာတက်တန်းပြည့်သွားတယ်ဆိုတော့ဒီအထိမရောက်လာတော့မရောက်လာတော့သူကပြက်သွားတာပြက်သွားတော့ဒီမှာရှိတဲ့51ထဲကနောက်ခဏကိုရွေ့သွားနောက်ခဏအထိရှိနေတာက50ပဲရှိပါသို့တော့ဒီခဏမှာအတိတ်တိုးတယ်ဆိုတော့ဒါက51ပြန်ပြည့်တာအဲ့လိုမျိုးနဲ့သူက51 51 51နော်ခဏငြိမ်သွားတာအဲ153ထဲမှာ51ပေါင်းလိုက်လို့ရှိရင်သူကသူ့ရဲ့ခဏအပြည့်ကိုရောက်သွားတာတခုထွက်တခုတိုးတခုထွက်တခုတိုးအဲ့လိုဖြစ်တာသူ့ဘောမှာရှိခံပြီးတော့လည်းဒီဘက်ကဒီပုရုဇာယုတ်တွေရတယ်အဲတိုးလာဒီဘက်ကကမ္မဇက္ကလမှာတခုတိုးတယ်ဆိုရင်အဲဒီညမှာကမ္မဇက္ကလတိုးတယ်ဆိုရင်သူနဲ့တန်းတန်းမှာတော့ဥရုဇက္ကလမတိုးဘူးအဲသူ့ရဲ့နောက်၃ညတခုရောက်တဲ့အခါမှာအဲဥရုဇက္ကလထုတ်ပေးတာအဲဒီညကဥရုဇက္ကလကောလာမှာလဲသူကတခုစီတိုးတာဒါပင်ကတအနေနဲ့နားလဲဘူးခုနောက်မှာကြည့်လိုက်ပါနှစ်ပါစိရိဇကလအဲပြန်တုံတုံးမှာကြည့်ပါဥဒုဇကလကောလံတွင်ဇီဝိတနဝကကလ၌ပါသောဥဒုကထီရောက်တွင်ဥဒုဇကလဖြစ်စေတဲ့ဖြင့်တခုတခုတိုးပါဥဒုဇကလကောလံမှာရှိတဲ့ကဏ္ဍတွေကလည်းတခုတခုတိုးလာတာဒီစိရိဇကတော့သူကငကိုယ်ရေကဆက်ခွန်ဖြစ်နေတာသူတဲ့အဲမပေါ်နိုင်တော့အဲဒီရောက်လို့ရှင်တခုတက်တန်းပြည့်လို့ပြတ်သွားတယ်နောက်စိတ်ရောက်တော့မှဒီမှာတခုကတက်တန်းပြည့်လို့ပြတ်သွားတယ်ဒီရောက်တဲ့ခါမှာဆက်လျှောက်ပဲပေါ့နော်ဒီ second year ဆက်လျှောက်ပဲဒီကိုရောက်လာတော့အဲဒီကာလအထိရှိနေသေးတာသို့တော်ဒီနေရာမှာစိတ်ရဲ့ဥပကာလမှာစိတ်ဆက်ကလအတိတိုးတယ်ဆိုတော့ second ပြန်ပြောင်းသွား second second ပြန်ပြောင်းသွားတယ်သူကတော့ငြိမ်းနေတာဒါကြောင့်စိတ်ဆက်ကလကောလာတွင်စိတ်ဆက်ကလဒီပြက်သည့်ကလအစာဥပခဏနဲ့အတိတ်တိုး၍အတိုးအယောမဖြစ်ဘူးခဏကငြိမ်းနေတယ်ဆန္ဒနာ234ကြည်လိုကအဲ့မှာကံစက္ကလကောလာမှာတခုတခုတိုးတယ်ဆိုတော့ဒီမှာ200 200နဲ့တက်အဲ့ဒါစီးတိုးတယ်ဆိုတော့200 2 203 204ပါဒီကာလအထိတော့နာတိုးလာတာပဲရှိတယ်ဒီမှာ50ခုပြည့်တာပထမဦးဆုံးဇီဝတ္တနဝကကလကဒီနေရာမှာတက်တန်းပြည့်ရှိသေးတယ်ပါပထမဦးဆုံးဖြစ်လိုက်တဲ့ဇီဝတ္တနုကကလကဒီကာလအထိရှိသေးတယ်တက်တန်းကတော့ပြည့်နေပြီ51ဘဝခန္ဓာကဒီကနေဒီကိုရွေ့သွားပြီဆိုရင်ဒီတက်တန်းပြည့်တဲ့ဇီဝတ္တနုကကလကအဲဒီကိုရောက်မလာတော့အဲဆိုရင်203မှာတခုရောက်သွားတယ်သို့တော့ဒီကာလမှာအသစ်ဖြစ်တဲ့အဲဇီဝတ္တနုကကလကရှိသေးတာဆိုတော့204ပဲပြန်ဖြစ်တာပါနော်အဲတခုတခုဒီမှာတခုနှုတ်ပါတခုပေါင်းပါအဲခဏကငြိမ်သွားတာပါဒီမှာလည်းအဲ့လိုပဲတက်တန်းပြည့်တဲ့တခုကထွက်သွားတယ်တက်တန်းပြည့်တဲ့တခုကတိုးလာတယ်ဆိုတော့204ပဲဒီမှာလည်းတက်တန်းပြည့်တာတခုအဲတိုးလာတယ်တက်တန်းရောက်တာတခုထွက်သွားတယ်ဆိုတော့204ပဲအ
အာဒီဇူဝိဒနောကကလကိုအရှိခံပြီးတော့ပုရုဇကလတွေတိုးလာတာလည်းတခုစီပဲလေဒီမှာ16 15 16 17 18 19 20 21အာဒီကအတိုးတွေကြီးပဲဗောနော်21ဒီထိကတိုးလာတယ်ဆိုတော့ပထမဦးဆုံးဇီဝိတနုကလကထုတ်ပေးတဲ့ပုရုဇကလစီကအဲဒီမှာ51ပြည့်တာအဲ51ပြည့်ပြီဆိုတော့ဘဝခန္ဓာသည်ဒီကနေဒီကိုရွေ့ပြီဆိုရင်အဲဒီဟာမပါလာတော့သို့တော်ဒီနေရာမှာအတိတ်ထုတ်ပေးတဲ့နော်ဒီဇီဝိတနုကကလကထုတ်ပေးတဲ့ပုရုဇကလရှိတာဆိုတော့သင်္ဆာအနေနဲ့ကတော့ဒါအကြောင်းလည်းမရှိတော့ဘူးနော်တခုရော့သွားမယ်အဲတခုပေါင်းမယ်ပေါ့အဲ221 221ငြိမ်သွားတယ်ပေါ့နော်ဒီနောက်ဆုံးပိတ်ကဏ္ဍကတော့ရှေ့ကသုံးခုပြန်ပေါင်းတာဒီသုံးခုပြန်ပေါင်းတာဒါအရင်ညခန္ဓာကိုယ်မှာနော်ယုတ်တရားတွေကအစ်စ်တိုးနေတာပေါ့တတန်းစီသွားတဲ့ယုတ်တရားတွေကပျောက်သွားတယ်အစ်စ်တိုးတယ်တတန်းစီတဲ့ယုတ်တရားပျောက်သွားတယ်အစ်စ်တိုးတယ်ဘဝင်စိတ်ပဲဖြစ်ပြီးတခြားစိတ်တွေပဲဖြစ်ရင်နော်စိတ်တိုင်းစိတ်တိုင်းမှာခဏ၃ခုရှိတာဘဝင်စိတ်ရဲ့ဥပက္ခလာမှာစိတ်တွေရဲ့ဥပက္ခလာမှာစိတ်တစားဖြစ်တယ်ဆိုဒီ၃ညာလေးအချိန်ကာလမှာခန္ဓာကိုယ်ထဲမှာစိတ်ကြောင့်ဖြစ်တဲ့ရုပ်အသစ်ဖြစ်တယ်ဥဒုကြောင့်ဖြစ်တဲ့ရုပ်အသစ်ဖြစ်တယ်ကံကြောင့်ဖြစ်တဲ့ရုပ်အသစ်ဖြစ်တယ်အာရဇမဖြစ်မရှင်းစိတ်ရဲ့ဥပက္ခလာမှာခန္ဓာကိုယ်ထဲမှာစိတ်ကြောင့်ဖြစ်တဲ့ရုပ်အသစ်တို့ရယ်ဥဒုကြောင့်ဖြစ်တဲ့ရုပ်ဖွယ်စီတွေတို့ရယ်အသစ်ဖြစ်တယ်ပေါ့။ကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စီရင်အသစ်ဖြစ်တယ်။ဒီစိတ်ရဲ့ထီကာလမှာရောက်တော့စိတ်ကြောင့်ဖြစ်တဲ့ရုပ်ဖွယ်စီတော့မတူဘူး။ဟမ်။ကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စီတိုးတယ်။ဥဒုကြောင့်ဖြစ်တဲ့ရုပ်ဖွယ်စီတိုးတယ်။ဒီစိတ်ရဲ့ဘင်ကာလမှာလည်းဒီတိုင်းပဲ။ကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စီအသစ်လာတယ်။ဥဒုကြောင့်ဖြစ်တဲ့ရုပ်ဖွယ်စီအသစ်လာတယ်။ဒါကဒီဘဝင်စိတ်ရဲ့ဥပက္ခလာရောက်တဲ့အခါကျတော့၃မျိုးလုံးလာရ။စိတ်ကြောင့်ဖြစ်တဲ့ရုပ်ဖွယ်စီအသစ်လာတယ်။ဥဒုကြောင့်ဖြစ်တဲ့ရုပ်ဖွယ်စီအတိခန္ဓာကိုယ်မှာပေါ်တယ်။ကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စီခန္ဓာကိုယ်မှာအတိပေါ်။အဲထီကာလရောက်တဲ့အခါမှာကံနဲ့ဥဒုပဲအတိလာတယ်။ဘင်ကာလမှာလည်းကံဥဒုပဲအတိလာတယ်။ဒါကစိတ်ရဲ့ဥပက္ခလာမှာစိတ်စိရဇာယုအတိလာတယ်ဥဒုဇာယုအတိလာတယ်ကံဇာယုအတိလာတယ်။စိတ်ရဲ့ထီကာလမှာဥဒုဇာယုအတိလာတယ်ကံဇာယုအတိလာတယ်။စိတ်ရဲ့ဘင်ကာလမှာဥဒုဇာယုအတိလာတယ်ကံဇာယုအတိလာတယ်။အဲရုပ်ဖွယ်စီတွေအဲတိုးတာပေါ့အဲဒီပုံစံနဲ့ဖြစ်လာတဲ့အခါမှာဒီတ ত্ত্ব ဝါမှာနော်ဒီစိန်ကာလမှာကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စည်းပေါင်းဘယ်လောက်ရှိနေတလဲပေါ့အဲ204ခုစိတ်ကြောင့်ဖြစ်တဲ့ရုပ်ဖွယ်စည်းကတော့ဆက်ခွန်ပေါ့နော်သူတက်တော့ပုံများစံမရှိဘူးအဲသူတို့နှစ်ခုကိုရှေ့ပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့ဥဒုဇရုပ်ဖွယ်စည်းက220တစ်စည်းပေါ့နော်အဲ့တော့နောက်ရုပ်ကလစီအစ်စ်မလာမရှင်ဟမ်ဒါကနန်းအသေးဖြစ်ရင်ဒါတီကိန်းပေါ့နော်နောက်တစ်ခုမလာမရှင်204ပဲအဟောင်းပြောင်းအသစ်ပေါ်ဖြစ်နေတာဆက်ခွန်မဲ့အဟောင်းပြောင်းအသစ်ပေါ်221ပဲအဟောင်းပြောင်းအသစ်ပေါ်ငါလို့သွားတယ်ပထမအဦးဆုံးကာယဘာဝဟရယဆိုတဲ့ကမ္မဇက္ကလပေါ်တယ်ပြီးလို့ရှိရင်အာဥဒုဇယုတ်တွေပေါ်တယ်ပြီးလို့ရှိရင်စိတ္တဇယုတ်တွေပေါ်တယ်ကပြီးလို့ရှင်ကမ္မဇာယုတ်မှာကာယဘာဝဟရိယအပြင်အတိတိုးလာတဲ့ဇီဝိတနုကကလကပထမဆုံးတိုးလာအဲ့တော့ဒီတတ္တဝါမှာကမ္မဇာယုတ်အနေနဲ့ဆိုရင်အဲ၄မျိုးရှိတယ်
ကာယအဖွဲ့အစည်းရှိတယ်ဘာဝယောက်ျားမိတ်မပုံစံဖြစ်ပေါ်ပြီးတဲ့အဖွဲ့အစည်းရှိတယ်ဟရိယပေါ့စိတ်ရနေစရာရုပ်အဖွဲ့အစည်းရှိတယ်နောက်ဇီဝိတ္တ၄ခုရှိတယ်အာလောကမ္မဇ္ဇကလ၉စီးရှိတယ်လူတယောက်မှာ၈ခုပဲရအောင်ဘာဝကလစီကယောက်ဟရိယအဋ္ဌိဘာဝနဲ့ပုရိသဘာဝယောက်ျားလေးမှာဆိုရင်မိန်းမဘာဝကလစီမရယောက်မိန်းမမှာဆိုရင်ယောက်ျားဘာဝကလစီမရအောင်ဆိုတော့ယောက်ျားဘာဝကလစီမိန်းမဘာဝကလစီရောပေါင်းမှာ၉မျိုးလည်းရှိတာ။ကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စည်းကအလုံးပေါင်းမှာ၉မျိုးလည်းရှိတာ။သို့သော်ယောက်ျားမှာ၈ရုပ်မိန်းမမှာလည်း၈ရုပ်ပဲရမယ်။အခုဒီကာလအထိဒီပုဂ္ဂိုလ်မှာဒီတ ত্ত্ব မှာကမ္မဇ္ဇကလက၄မျိုးလည်းပဲရှိသေးတယ်နော်။ကာယအဖွယ်စည်းနော်ဘာဝပေါ့နော်ယောက်ျားဆိုလည်းယောက်ျားမိန်းမဆိုလည်းမိန်းမဘာဝအဖွဲ့အစည်းနောက်တော့ကဟရိယအဖွဲ့အစည်းအဲနောက်တော့ကဇီဝိတနဝကကလအဖွဲ့အစည်းပေါ့ကမ္မဇ္ဇကလ၉စီးတဲ့က၄စီးဒီတ ত্ত্ব မှာဖြစ်တယ်အဲ၄စီးရဲ့မတူညီတဲ့အုပ်စုတွေပေါ့နော်အုပ်စုတွေကိုခွဲလိုက်တဲ့အခါမှာအုပ်စုပေါင်း204ခုရှိတယ်လို့ပြောတာအရေးအတွက်ပေါင်းအလုံး204ခုမဟုတ်ဘူးဥပမာပဋိသန္ဓေကာလမှာစဖြစ်တဲ့အုပ်စုအဲ့လိုမျိုးတွက်တာဟုတ်အဲဘဝင်ကာလမှာပဋိသန္ဓေရဲ့ထီကာလမှာစဖြစ်တဲ့အုပ်စုအဲ့လိုမျိုးတွက်ယူလာတွက်ယူလာတဲ့အခါကျတော့204မျိုးရှိတယ်လို့ပြောတာပဋိသန္ဓေကာလမှာစဖြစ်တာ3မျိုးပေါ့ဒါကကာယဆိုလဲတခုပဲတွက်လိုက်တယ်ဘာဝဆိုလဲတခုခရိယဆိုလဲတခုတကယ်တမ်းကတော့ကာယကလည်း49မျိုးလောက်ရှိနိုင်တယ်လို့ပြောတာဘာဝ49မျိုးခရိယ49မျိုးသို့တော့ကာယကို49မျိုးဘာမှတခုပဲယူလိုက်တယ်ဘာဝကိုလည်းတခုပဲအဲ့လိုမျိုးဒီမှာအုပ်စုလောက်ကိုပဲသူကတွက်တာ204မျိုးဒီကာလမှာဖြစ်တယ်ဘောနော်အဲ့တော့အဖွဲ့အစည်းနေတယ်ဆိုရင်ဘာတွေလဲဆိုရင်၄မျိုးပဲရှိတာလေကာယအဖွဲ့အစည်းဘာဝအဖွဲ့အစည်းဟရိယအဖွဲ့အစည်းဇီဝိတအဖွဲ့အစည်းဒါကစိတ်ကြောင့်ဖြစ်တဲ့ရုပ်အဖွဲ့အစည်းကတော့18မျိုးပဲတွက်ထားပါအဲသူကစိတ်တစ်ခုကိုစိတ်ကလေးဖြစ်ရင်ရုပ်အတ္တိုးတယ်ပေါ့အဲ့ဒါကိုသူကတစ်ခုပဲယူပြီးတော့တွက်ထားတယ်တကယ်တမ်းကတော့ကံတစ်ခုကကံကြောင့်ဖြစ်တဲ့ရုပ်တွေအများကြီးထုတ်ပေးနိုင်တယ်လို့ပဲစိတ်လေးတစ်ခုကလည်းစိတ်ကြောင့်ဖြစ်တဲ့ရုပ်အဖွဲ့အစည်းအများကြီးထုတ်ပေးနိုင်တယ်သို့တော်သူကစိတ်တစ်ခုကိုစိတ်တစ်ခုကထုတ်ပေးတဲ့ရုပ်တရားတွေကို10ခု15ခုဖြစ်လင့်ကစားအခု1000ဖြစ်လင့်ကစားသူကစိတ်ကဒီစိတ်ပဲဖြစ်တဲ့အတွက်ကြောင့်တစ်ခုအနေနဲ့သူကတွက်လိုက်တာအဲဒါကသူက18ခုပဲရှိတော့ဒီတဲ့ကြော်ဝိုင်းလည်းသူကတတန်းပြီးလို့ရက်သွားတာသူရက်သွားတာဆိုတော့အလုံးပေါင်းမှာ18ခု18အုပ်စုပဲရှိတာဟောဒီအုပ်စုနဲ့ဒီအုပ်စုပေါ်မှာရှေ့ခံပြီးတော့သူတို့ထဲမှာပါတဲ့တေဇောတွေကဥဒ္ဒဇယကိုထုတ်ပေးတဲ့ခါမှာဥဇက်ကလစီတဲ့ခန္ဓာကိုယ်မှာပေါ်လာတာ။အော်ဒီကာလမှာဒီတ ত্ত্ব မှာကမ္မဇက်ကလ204စီးရှိတယ်။စေတဇက်ကလ18စီးပေါ့နော်။ဥဒ္ဒဇက်ကလက220စီးရှိတယ်။အဲ့တော့တခြားရုပ်ပစ္စည်းတွေမတိုးမရှင်း။ဒီပုံစံနဲ့သူကလဲပတ်နေတယ်ပေါ့။အဟောင်းပြအစ်စ်ပေါ့။အဟောင်းပြအစ်စ်ပေါ့သွားရင်now အချိန်ကာလလေးတစ်ခုရောက်သွားတဲ့အခါမှာဘာတိုးလာမလဲဆိုတော့အဟာရဇကလစီတိုးလာနေတယ်နော်အခုဒါကနောက်ဆုံးမှပုံမှန်လည်ပတ်နေတာကိုကြည့်မယ်ဆိုရင်221 221ပေါ့အဲ့ဒါဒီဂိမ်းပဲဆိုတော့အဲ့ဒီကနေစတွက်တယ်အဒီမှာဒီကိမ်းမှာကြည့်လိုက်ပေါ့204နော်ကမ္မဇ္ဇကလ204ဒါကတော့အခုတိုးမှာကကံကြောင့်ဖြစ်တဲ့ယုတ်မတိုးဘူးနော်ကံကြောင့်ဖြစ်တဲ့ယုတ်ကဒါတာပဲတွက်လဲပတ်နေနော်စိတ်ကြောင့်ဖြစ်တဲ့ယုတ်ကလည်းမတိုးဒါတာပဲလဲပတ်နေနော်ဒီနှစ်ခုကိုရှင်းခံပြီးတော့ခန္ဓာကိုယ်မှာဖြစ်နေတဲ့ဥဒ္ဒဇကလကလည်း221ဒါဒီကိမ်းနဲ့ရှင်းရယုတ်ဖွယ်စီဒီရေပြပြတဲ့ခဏလေးကိုကြည့်လိုက်ရင်နောက်ဆုံးခဏမှာအခုဘာတိုးမှလဲဆိုတော့အာဟာရဇကလအာဟာရဇကလတိုးမှာ
အဲ့ဒီမှာအာဟာရစကောလံပါလာရှေ့ကစာမျက်နှာတွေမှာနော်ကမ္မဇကလကောလံရှိတယ်စေတဇကလကောလံရှိတယ်အာဟာရစမရှိဘူးပုရုဇကလကောလံရှိတယ်ကမ္မဇကလစေတဇကလပုရုဇကလကောလံရှိတယ်အခုကောလံတစ်ခုတိုးလိုက်တယ်အာဟာရစကလတွေဖြစ်ပုံကိုပြောပြတာအာဟာရစကလကဘယ်အချိန်မှာဖြစ်တာလဲဆိုတော့အစာရတဲ့အချိန်ပေါ့နော်အဲမိခင်စားတော့အာဟာရသည်တငယ်ဤကိုယ်၌ပြန့်နှံ့သည့်အခါဒါအချိန်ကာလသတ်မှတ်တာဟိုတပတ်နှစ်ပတ်အတွင်းမှာဖြစ်နိုင်တယ်လို့ပြောတာပေါ့ဒါမပြီးကြအောင်တိတိကျကျပြောမယ်ဆိုရင်တော့အပြင်ကစားတော့ကလေးရခန္ဓာကိုယ်ရဲ့ရောက်တဲ့အခါအဲဒီအချိန်မှာအာဟာရစရုပ်စဖြစ်ပြန်ပေါ့အဲဘယ်ကာလမှာစဖြစ်မှာလဲပေါ့စိတ်ရဲ့ဥပ္ပမဖြီမှာဘယ်မှာဖြစ်မှာလားဆိုတော့ဘယ်နေရာမှာမဆိုဖြစ်နိုင်ဘူးဒါပေမဲ့လို့နားလည်လွယ်အောင်ဥပ္ပကာလကနေစတွေ့ပြန်ပါကိုစိတ်ဖြစ်တယ်ပေါ့နော်ဇောစိတ်ပဲဖြစ်ဖြစ်ဘဝင်စိတ်ပဲဖြစ်ဖြစ်အဲစိတ်ပေါ်တယ်ပေါ်တဲ့အခါမှာငကိုကကမ္မဇကလ204စီစိတ္တဇကလသူတို့အတိုးဆုံးချီအဟောင်းပြအတိတ်ပေါ်အဟောင်းပြအတိတ်ပေါ်ဆန်ခဏငြိမ်တာအခုဒီတတ္တဝါမှာနောက်ထပ်ယုံအတိတ်တစ်ခုတိုးလာနေဒီကာလရောက်တဲ့အခါမှာဒီစိတ်မတိုင်ခင်ရှေ့ကစိတ်ဒီအဲပေါ်စင်ခါတုန်းကအဲ့ဒီတတ္တဝါမှာအာဟာရစရုံမရှိအခုဒီစိတ်ကလေးပေါ်တဲ့အချိန်မှာသူပေါ်တဲ့အချိန်မှာအာရစာရုပ်ကလေးလည်းပေါ်လာတယ်အဲဒီမှာတခုတိုးလာအာရစာကလပ်တခုတိုးတယ်အဲဒီမှာအာရစာကလပ်တိုးတဲ့အတွက်ကြောင့်သူကဒီဒုတိယတုံ့ရရောက်ရင်ဥဒုဇကလပ်တစ်စီးကိုထုတ်ပေးတယ်အဲ့တော့ဒီမှာတီကိန်းမှာ221အဲနောက်ထပ်တိုးလာတယ်222အာဇက်ကလစီကဒီမှာလည်းတိုးလာမှာသူလည်းပေါ်ပြီးလို့ဆက်လိုက်လာတော့ဘဝင်စိတ်ကလေးမှာဥပ္ပတိပင်3မျိုးရှိတယ်နော်ဘဝင်စိတ်ကလေးမှာဥပ္ပတိပင်3မျိုးရှိတယ်ဘဝင်စိတ်ကလေးမှာဥပ္ပတိပင်3မျိုးရှိတယ်ဒီကာလမှာအာရစာရုပ်စဖြစ်ပြီဆိုရင်ဒီကာလမှာလည်းဖြစ်ပြီဒီကာလမှာလည်းဖြစ်စဖြစ်တာနဲ့နောက်ကဆက်လိုက်လာတော့မဖြစ်သေးဘူးဆိုရင်တော့ဥပ္ပတ္တိနဲ့ဘယ်ညာမှမဖြစ်ဘူးပေါ့ဖြစ်ပြီဆိုတာနဲ့ဒီညာဖြစ်ပြီဆိုတာနဲ့နောက်ထပ်အတိတ်အတိတ်လာတော့မှာဒါမှမဟုတ်ဒီမှာဒီကာလမှာတခုတိုးလို့ဒီကာလမှာလည်းအာရစာရုပ်အတိတ်တခုတိုးတယ်အဲ့ဒီအာရစာရုပ်ကလည်းသူဖြစ်ပြီးတော့ဒုတိယတုံ့ညအရှင်ရောက်ရင်နောက်ထပ်ဥဒုဇကလတစ်ခုထုတ်ပေးတယ်။ဒီမှာဥဒုဇအာရဇကလတစည်းတိုးတယ်။သူကလည်းဒုတိယတုံ့ညရောက်တဲ့အခါမှာနောက်ထပ်ဥဒုဇကလတစည်းတိုးတယ်။အဲအာရဇကလကဒီမှာစတိုးတယ်ဆိုဒီအနေသူကတိုးသွားမှာပဲ။1 2 3 4ခဏ51အထိပဲ။ဘာလို့လဲဆိုတော့50တခုဒီအသက်ရှိတာ။ဒီနေရာမှာတစည်းပေါ်တယ်သူက50တချက်အသက်ရှင်မှာဆိုဒီရောက်တဲ့ခါမှာမသေးသေးဘူးရှိသေးတယ်ဆိုတော့အဲဒီတစည်းကလည်းဒီကာလအထီးသွားပါလာတယ်နောက်ထပ်လည်းအတိတိုးတယ်ဆိုတော့ဒီမှာ2စီးပေါ့ဒီ2စီးကဒီရောက်တဲ့ခါမှာလည်းမသေးသေးဘူးမသေးသေးတော့ဒီကလည်းအတိတိုးတယ်ဆိုတော့ဒီမှာ3စီးအဲဒီ3စီးတော့ဒီ50တချက်အသက်ရှင်မှာဆိုဒီရောက်တဲ့ခါမှာမပြည့်သေးတော့သူတို့က3စီးနောက်ထပ်အတိတိုးတာတစ်စီးဆို4စီးပေါ့အဲဒီကောလာမှာ51အထီးဒါတော့နံပါတ်တစ်ခုတစ်ခုတိုးသွားနိုင်တယ်ဒီဘက်ကတစ်ခုတိုးရင်အဲဒီမှာတစ်ခုစတိုးတယ်တိုးပြီးတဲ့နောက်မှာဒီတဲ့တဲ့မှာမဟုတ်ဘဲနဲ့တဲ့တဲ့ရဲ့နောက်ကကဏ္ဍမှာဆိုရင်ဒါကဏ္ဍတစ်ခုတိုးမှာဒီမှာ221ဒီမှာ222ဟောလို့ဆိုဒီအာရဇကလအထင်းမှာပါတဲ့
တေဇောကနော်ဥဒ္ဒဇာရထုတ်ပေးတာဟုတ်ဒီမှာအာရဇကလတိုးတယ်ဆိုလို့ရှိရင်အဲ့ထက်မှာတေဇောဒဘာလာအဲ့ဒီတေဇောဒကသူ့ရဲ့ဘဝကနော်50တစ်ချက်အသက်ရှင်မှာပရမတုံညာတစ်ခုက1ပေါ့နောက်ဆုံးတုံညာက51အဲ့ပေါ်ပေါ်ချင်းမှာတော့သူကဥဒ္ဒဇကလထုတ်မပေးဘူးဒုတိယတုံညာရောက်တာနဲ့သူကအားကောင်းလာပြီဆိုတော့အဟာဇကလကိုထုတ်ပေးတယ်အဲ့ဒီနည်းနဲ့ဥဒ္ဒဇကလကိုထုတ်ပေးတယ်ဆိုတော့ဥဒ္ဒဇကလတွေကတိုးလာတာပေါ့အဟာဇကလကိုအကြောင်းပြုပြီးတော့ဥဒ္ဒဇကလတိုးလာစတိဇကလထဲမှာပါတယ်ကမ္မဇကလထဲမှာပါတယ်ဒေဇောကလည်းဥဒ္ဒဇရထုတ်ပေးတာစတိဇကလထဲမှာပါတယ်ဒေဇောကလည်းဥဒ္ဒဇရကိုထုတ်ပေးတာနော်အာရဇကလထဲမှာပါတယ်ဒေဇောကလည်းဥဒ္ဒဇရကိုထုတ်ပေးတာအဲဥဒ္ဒဇကလကောလာမှာအခုတစ်ခုတိုးမှာဒီမှာအာဇာမှာလည်း1 2 3 4 5 6တစ်ခုစီတိုးသွားဒီမှာလည်းအဲ1 2 4 5 6တစ်ခုစီတိုးသွားနော်ဆမ်မေလာ236မှာဟောကဖုနိုမှာကြည့်လိုက်ကမဇကလတ်စရိဇကလတ်များလားအတိုးအဆုံးမရှိဘူးတဲ့အရေးအတွက်မတိုးအားရစကလကောလာမှာတော့တစ်ခုစီတိုးသွားတာပေါ့နော်19 20 21 22 23 24အဲစေဤခဏတိုင်း၌အားရစကလများလည်းအမြဲဥပတ်၍အားရစကလကောလာ၌တစ်ခုတစ်ခုတိုးသည်တဲ့စေတဇာယောကခဏတိုင်းမတိုးစေရဲ့ဥပတ်ကာလမှာပဲတိုးတာအခုအာရဇကလကခဏတိုင်းမှတိုးတယ်ဒီမှာလည်းတစ်ခုအစ်တိုးတယ်ဒီမှာလည်းတစ်ခုအစ်တိုးတယ်ဒီမှာလည်းတစ်ခုပေါ့ဒါလည်းအောစုတူရာဖွဲ့ပြောတာပေါ့တခါတိုးမှအာရဇောင်ဖြစ်တဲ့ရုပ်ဖွဲ့စီရာတခါတိုးမှတရုပ်အောစုတစုတည်းတော့ကလစီနီတစ်ခုတည်းတော့မဟုတ်ဘူးပေါ့စိတ်ရဲ့ဖြစ်ရကာလနဲ့တိုင်းတဲ့အခါမှာမှတ်တိုင်တစ်ခုအနေနဲ့တူတဲ့ဟာတစ်ခုလိုပဲဒီမှာကပြရအောင်အဟာရဘကတခုတူတိုင်းတူတိုင်းမှာလဲဟမ်အဟာရထဲမှာပါတယ်တေဇောကနောက်ထပ်ဥဒ္ဒဇရကိုထုတ်ပေးတာဆိုဥဒ္ဒဇကလစီမှာလဲသူကတခုစီတိုးမှာလဲအဲ239 240 241 242 243 244အဟာရဇနဲ့အဟာရနဲ့ဆက်တွေ့ဖြစ်တော့အဟာရဇပစ္စယဥဒ္ဒဇကလတိခဏတိုင်းတစည်းတစည်းတိုးသွားဥဒ္ဒဇကလကောလာ၌တခုတခုတိုးသည်ခဏလေးတွေကတခုတခုတိုးတိုးသွားတာဘာလို့တိုးတာလဲအဲနောက်50တစ်ချက်မြောက်ရောက်တဲ့အခါကျတော့နော်စဖြစ်တဲ့အဖွဲ့အစည်းတွေကတက်တန်းပြည့်သွားဆိုတော့52လုံးမြောက်ရောက်တဲ့အခါအဲသူကမရှိတော့မရှိတော့ပေမဲ့အစားထိုးတာဆိုတော့ခဏကတော့ငြိမ်သွားတာညာ39အတိုင်းမှာတခုတခုတိုးသွားတယ်။ညာ38ကိုသွားလိုက်။အာရဇကလကတခုစီတိုးလာတာပေါ့နော်။46 49 48 49 50 51ပါတတဘလောက်ရှိတယ်ဆိုရင်304ဘောင်း50လုံးတက်ရှိတာဒါ303လုံးမယ်နော်သူကထောင်ရေးထားတော့အတက်မရေးဘဲနဲ့ထောင်ရေးထားတော့စိတ်တစ်ခုမှဖြစ်တည်ပြက်300ဖြစ်တည်ပြက်300ဒါဖြစ်တည်ပြက်300
ဒီမှာဖြစ်တဲ့ယုတ်ကလည်းနောက်ထပ်50တခုမြောက်ရောက်ရင်ဆုံးမှာဒီမှာဖြစ်တဲ့ယုတ်ကလည်းနောက်ထပ်50တခုမြောက်ရောက်ရင်ဆုံးမှာဒီမှာဖြစ်တဲ့ယုတ်ကလည်း950တခုမြောက်ရောက်ရင်ဆုံးမှာဒီမှာဖြစ်တဲ့ယုတ်ကလည်းနောက်ထပ်50တခုမြောက်ဘဝကလည်းဒီလိုပဲသွားနေတာဒီစိတ်ပေါ်တဲ့အချိန်မှာစိတ်ကလေးမှာခဏလေးသုံးခုရှိတာဖြစ်တဲ့ကာလဒီတဲ့ကာလဒီစိတ်ပြတ်သွားရင်နောက်စိတ်ပေါ်ဖြစ်တဲ့ကာလဒီတဲ့ကာလပြတ်တဲ့ကာလဒီစိတ်ပြတ်သွားရင်နောက်စိတ်ပေါ်ဖြစ်တဲ့ကာလဒီတဲ့ကာလပြတ်တဲ့ကာလဘဝကရှိနေတဲ့နေရာကနေနောက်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 ကိုသွားနေတယ်အဲလိုမျိုးဖြစ်နေတဲ့အခါမှာနော်အာရဇက်ကလယုံကြီးတိုးလာတာမှ40ရှောင်းနောက်ထပ်တစ်ခုတိုးတယ်40ခွန်48 49 50 50အထိပထမဆုံးဖြစ်တဲ့အဟာရစကလစီကတတမပြည့်ဘူးဒါကြောင့်သူကပါလာသေးတယ်ဒီအထိပါလာသေးတယ်ဆိုလိုတာကဒီမှာဖြစ်တဲ့အဟာရစကလတ်ဒီဒီအထိပါလာသေးတယ်လို့ပြောတာတတမပြည့်သေးလို့ဒီ51ရောက်ပြီဆိုလို့ရှိရင်ပထမဆုံးဖြစ်တဲ့အဟာရစကလစီကတတန်းပြည့်သွားပြီဒုတိယဖြစ်တဲ့အာရဇက်ကလစီကတော့မပြည့်သေးဘူးကောဒီရောက်မှသူက50ပဲရှိသေးတာဒုတိယဖြစ်တဲ့အာရဇက်ကလစီကဒီရောက်မှပြည့်မှာပထမဆုံးဖြစ်တဲ့အာရဇက်ကလစီကဒီမှာ51တတန်းပြည့်သွားတယ်တတန်းပြည့်တယ်ဆိုရှိသေးတယ်51ဘဝကဒီအချိန်ကာလကနေဒီအချိန်ကာလကိုရောက်သွားတယ်ဒါနဲ့တုံညာလေးပဲဒီစိတ်ကလေးပြောက်သွားပြီဆိုရင်နောက်စိတ်ကလေးပေါ်တော့နောက်စိတ်ကလေးပေါ်တဲ့အချိန်မှာရှိရစိတ်ကမရှိတော့ဘူး။ဘဝကဒီအချိန်ကာလကနေဒီအချိန်ကာလကိုရောက်နေဒီဘက်ကဆိုဒီဘက်၃ညဒီ၃ညနဲ့ဒီ၃ညကိုရောက်သွားတယ်။ရှေ့စိတ်ရဲ့ဘင်ကာလကနေနောက်စိတ်အစ်စ်ပေါ်တဲ့ဥပကာလကိုရောက်သွားတယ်။အဲဒါဆိုဒီဘက်ကမရှိတော့ပြက်ပြီးသွားတယ်။ဘဝကဒီအချိန်လေးကိုရောက်နေတယ်။ဒီကလည်းမပေါ်သေးဘူးကွ။ဒီဘဝဆိုတာဒီအချိန်လေးပဲ။အဲဒီအချိန်ကာလလေးရောက်နေတဲ့အချိန်မှာဒီအချိန်ကာလလေးရောက်နေတဲ့အချိန်မှာနောက်ကာလတွေလည်းမပေါ်လာသေးဘူးရှေ့ကာလတွေလည်းမရှိတော့ပြတ်သွားတယ်ဒါပစ္စုပန်တဲ့တဲ့အချိန်ကာလလေးမှာအရဇကလယုတ်ပထမဦးဆုံးဖြစ်တဲ့အရဇကလယုတ်ကပြတ်သွားပြီဆိုတော့ဒီကာလတည်းမရောက်လာတော့သူ့ကိုနှုတ်ဆိုတော့ဒီကာလမှာအရဇကလကအစ်စ်တိုးတယ်တစ်ခုတိုးတယ်ဆိုတော့တစ်ခုပေါင်းအဲတခုရောတခုပေါင်းတခုနှုတ်တခုပေါင်းဆိုတော့ခဏငြိမ်ဝမ်းအာဇက်ကလစီအလုံးပေါင်း50တစီပဲရှိမှာအဲဥဒုဇက်ကလစီမှာကြည့်လိုက်ရင်လည်းနော်ဒီမှာတိုးတိုးလာတယ်69 90 91 92အဲပထမဦးဆုံးဥဒုဇက်ကလစီကနော်ဒီရောက်တဲ့အခါမှာတက်တန်းပြေဝမ်းအဲဒီရောက်တဲ့အခါမှာတက်တန်းပြေဝမ်းနော်90 91ဒီရောက်တဲ့အခါကျရင်တော့ပါမလာတော့ပါမလာတဲ့အတွက်ကြောင့်တော့ဒီနေရာမှာအသစ်ဖြစ်တဲ့ဥဒုဇကလစီရှိတာဆိုတော့တခုနှုတ်တခုပေါင်းအဲ92 92ငြိမ်သွားတာပအာဒီနောက်ဆုံးကနန်းအရာဆိုရင်ဇန်တဲ့ယုတ်တရားတွေမဖြစ်သေးခင်မှာဇန်တဲ့ယုတ်တရားတွေမဖြစ်သေးခင်မှာဒီတတ္တဝါကကံကြောင့်ဖြစ်တဲ့ယုတ်ဖွယ်စီရ204စိတ်ကြောင့်ဖြစ်တဲ့ယုတ်ဖွယ်စီရ18အာရကြောင့်ဖြစ်တဲ့ယုတ်ဖွယ်စီရ51ဥဒုဇာဖြစ်တဲ့ရုပ်ဖွယ်စီရ282
အဲဒီကာရမှာသူကဟာရဇတ်ဂလာစီတွေတွက်ပြတယ်ဆိုတာကဟိုမူရင်းအဖွဲ့အစည်းကိုပဲအဲတွက်ပြတာဟာရဇတ်ဂလာစီဆိုရဲ့အဲသဘောမှာဒီကာရဇတ်ဂလာထဲမှာလည်းသူကဆိုဝီအာဘောဒီဇောဝါယောဝဏကန္တရတဩဇာဆိုပြီးတော့ပါတယ်ဩဇာပါအဟာရစဉ်းစားရုပ်ထဲမှာလည်းပထဝီအာဘောဒီဇောဝါယောဝဏကန္တရတဩဇာဆိုပြီးတော့ပါတယ်အဟာရစားရုပ်ထဲမှာလည်းပထဝီအာဘောဒီဇောဝါယောဝဏကန္တရတဩဇာဆိုပြီးတော့ပါတယ်ဥဒုစားရုပ်ထဲမှာလည်းပထဝီအာဘောဒီဇောဝါယောဝဏကန္တရတဩဇာဆိုပြီးတော့ပါတယ်အာကမဇက်လနဲ့ပါတော့ဩဇာအာကမဇက်လနဲ့ပါတယ်ဩဇာရေနော်အပြင်ကရတဲ့ဩဇာအဲ့ဒီနှစ်ခုအာဓာတ်ပြုပြီးတဲ့အခါမှာပေါ်လာတဲ့ရုပ်တရားပေါ့သူအာဟာရဇက်ကလလို့ခေါ်တယ်အဲဒီအာဟာရဇက်ကလဖြစ်ပြီးထားပါလားဒီအာဟာရဇက်ကလဖြစ်လိုက်တယ်ဒါကအပြင်ဘက်ကဩဇာတက်ပါတယ်ရုပ်ဖွဲ့စည်းပေါ့ဒါကအတွင်းထဲမှာရှိတဲ့ဩဇာဖွဲ့စည်းပေါ့ဒီနှစ်ခုရဲ့ဓာတ်ပြုမှုကြောင့်နောက်ထပ်တစ်ခုတိုးတယ်ဒါကအပြင်ဘက်ကဩဇာဒါအတွက်လည်းကဩဇာဒီနှစ်ခုရဲ့အဲဓာတ်ပြုမှုကြောင့်အဲဒီဟာတိုးတာအဒီထဲမှာလည်းသူကအာဩဇာပါအဲ့ဒီဩဇာကလည်းနော်ဒါရေးထားတယ်သူပရမအာရဇကလ၌ပါသောဩဇာတည်လေနောက်ထပ်ကလကိုဖြစ်စေပြန်သည်ဤတို့ဘယ်နှဆက်လဲဆို45ဆက်45ဆက်အဲဒီဩဇာလည်းတခါအဲနောက်ထပ်ဩဇာကလစီနောက်ထပ်ဩဇာကလစီနောက်ထပ်ဩဇာကလစီအဲ့လိုမျိုးအဲ45ဆက်အဲဖြစ်စေနိုင်တယ်အရှင်ဘုရားဒုတိယစာကြောင်းကဘာဟိယာဟာရဆိုတော့စလုံးပေါင်းမှန်းနေပါဗျာဗဟိတာဖြစ်မှာလားဗျာဘာဟိတာလည်းရပါတယ်ဘာဟိတာလည်းအပြင်ဘက်ကဟောဘာဟိတာလည်းရဟောဟောပြမဒီမှာတော့ဘဟိတာဟာရပေါ့နော်ဒီမှာဘာဟိတာဟာရနှစ်ခုလုံးတော့ရတယ်ဘာဟိတာဆိုတာလည်းအပြင်ဘက်ပဲကမ္မဇက္ကလထဲမှာပါတဲ့ဣဇဒ္ဒဩဇာကလည်းဩဇာဟာရဇက္ကလကိုဖြစ်စေတာပဲတခါဘေဒဟာရတိတဲ့ဣဇဒ္ဒဟာရကိုအမိရသဖြင့်ထီတို့ရောက်သည့်အခါတခုသောအာရဇက္ကလရုပ်ကိုဖြစ်စေသည်ဆိုတော့ဒီမှာမူရင်းမှာတော့ဒါအတွင်းကဩဇာပြားအပြင်ကဩဇာပါအတွင်းဩဇာကိုအကြောင်းပြုပြီးတော့လည်းအာရဇက္ကလရုပ်ဖြစ်လို့အပြင်ဩဇာကိုအကြောင်းပြုပြီးတော့လည်းအဲနောက်ထပ်အာဟာရဇကလတ်တွေသူကဖြစ်စီတယ်လို့ပြောတာ။ဒါရုပ်ဖွဲ့စည်းတိုင်းမှာသူကဩဇာပါတယ်။အစီအကံရှိခုထဲမှာပါတာပထူယာဘောဒေဇောဝါယောဝဏကန္တရတဩဇာရုပ်ဖွဲ့စည်းတိုင်းမှာဩဇာပါတယ်။ရုပ်ဖွဲ့စည်းတိုင်းမှာပါတဲ့ဩဇာသည်အာဟာရဇကလတ်ကိုထုတ်ပေးနိုင်တယ်။ဒါဟိုတတ္တဝါမှာပေါ့နော်။ဗြဟ္မာဆိုရင်တော့မရဘူးပေါ့နော်ဗြဟ္မာမဟုတ်တဲ့အဲနတ်တို့အဲလူတို့အဲငရဲသားတို့ပြိဿံတို့အဲဒီအကောင်တွေမှာဆိုရင်တတ္တဝါတွေမှာဆိုရင်အဲဩဇာတိုင်းကအာရဇက္ကလစီထုတ်ပေးတယ်ပေါ့နော်ကံထဲမှာပါတဲ့ဩဇာလည်းဩဇာကြောင့်ရုပ်ဖွဲ့စည်းတစ်ခုတိုးတယ်အဲစိတ်ထဲမှာပါတဲ့ဩဇာပေါ့ဥဒုထဲမှာပါတဲ့ဩဇာပေါ့ကံစိတ်ဥဒုဟာရအဲ့ဒါမှာပါတဲ့ဩဇာအားလုံးဒီအာဇက္ကလကိုထုတ်ပေးတယ်။နာစေတဇက္ကလပါ။နာစေတဇက္ကလဆိုတာဟို
တတ္တဝါတွေမှာစိတ်ရှိတာကိုခွေးမှာလည်းစိတ်ရှိတယ်အဲလူမှာလည်းစိတ်ရှိတယ်နတ်တွေမှာလည်းစိတ်ရှိတယ်ငရဲသားတွေမှာလည်းစိတ်ရှိတယ်အဲစိတ်ထဲမှာအာဩဇာဆိုတာပါလာတယ်အဲဒီဩဇာကလည်းအာဟာဇာကလစီကိုထုတ်ပေးတာပဲအဲ့တော့ဒီကတော့ဗနဆက်သွားမလဲဆိုရင်အဲ20 30ပေါ့နော်ခန္ဓာကိုယ်မှာပူတယ်အေးတယ်ဆိုလို့ရှိရင်ဥဒ္ဒဇကလတ်တွေဖြစ်တာဥဒ္ဒဇကလတ်ကလည်းအာဩဇာပါတာပဲအဲ့ဒီဩဇာလည်းပဲ10ဆက်20ဆက်ပေါ့အာစတ္တဇကလတ်တို့ဥဒ္ဒဇကလတ်တို့ကမ္မဇကလတ်တို့ထဲမှာပါတယ်ဩဇာဒီအပြင်ဘက်ကအစာတောက်ရဲ့ထောက်ပံ့မှုတော့လိုတာပေါ့အပြင်ဘက်ကအစာတောက်ရဲ့ထောက်ပံ့မှုအဲရှိတော်မှာခန္ဓာကိုယ်ထဲမှာရှိနေနေတဲ့ကံကြောင့်ဖြစ်တဲ့နေရာမှာပါတယ်ဩဇာစိတ်ကြောင့်ဖြစ်တဲ့နေရာမှာပါတယ်ဩဇာဥဒ္ဒဇကြောင့်ဖြစ်တဲ့နေရာမှာပါတယ်ဩဇာတွေကနောက်ထပ်အာဟာရဇကလစီကိုထုတ်ပေးတာပေါ့စိတ်မှာပါတယ်ဩဇာကတော့20 30ဥဒ္ဒဇထဲမှာပါတယ်ဩဇာကတော့10ဆက်20ဆက်အဲထပ်တက်ပြီးတော့ရုပ်တွေပွားလာအောင်တိုးပေးတယ်အဲဒါဒီမှာပြတ်ပြရတဲ့ဩဇာကလစီဆိုတာကမြင်သာထင်သာရှိအောင်ပဲပြတ်ပြရတယ်လို့ဟိုရှိတဲ့များတွေအကုန်လုံးကိုငဏတွက်ပြရမှာမဟုတ်ခန္ဓာကိုယ်ထဲမှာ process ဘယ်လိုလုပ်နေလဲဆိုတာဒီလောက်ပဲအဲပြတ်ပြတဲ့သဘောပါပဲအဲ့လောက်နားလိုက်တယ်ဆိုလို့ရှိရင်ဟိုပဋ္ဌာန်းတရားတော့ရှင်းတဲ့အခါမှာနားလည်လို့ရတာခန္ဓာကိုယ်ထဲမှာအဲ့လိုရုပ်ဖွယ်စီးတွေအဲဒီလိုဖြစ်နေတယ်ဆိုတာမသိဘူးဆိုလို့ရှိရင်ပဋ္ဌာန်းတရားတော့လေ့လာတဲ့အခါမှာဟိုညံမရှင်းနိုင်ဆုတ်ခွေးနိုင်အဲ့ဒီကံကဒီအချိန်မှာဒီတ ত্ত্ব ဝါမှာရှိနေတဲ့ယုတ်တရားတွေကဘာတွေလဲဘယ်လောက်ရှိလဲဆိုရင်ကမ္မဇကလက204စိရိဇကလက79အာဟာရဇကလက51သူတို့ရဲ့အဲသူတို့ဘောမှာရှေ့ခံပြီးတော့ဖြစ်လာတဲ့ဥဒ္ဒဇကလက282ဒါနောက်ယုတ်တိုးတဲ့ကံမှာသူကတီကိန်းဖြစ်မှာပေါ့နော်248 51 282အဲ့တော့ဆက်မနေတော့ဘူးအဲ့တော့89ရက်မရောက်ခင်မှာဘဝစပြီးတော့89ရက်မရောက်ခင်မှာအဲ့ဒီတတ္တဝါမှာလူပေါ့ခွေးတို့နွားတို့မှာကမ္မဇကလ204စိရိဇကလ79အာဇကလ51သူတို့ဘောမှာရှေ့ပြုတ်ပြီးတော့ပေါ်တဲ့ဥဒ္ဒဇကလ282 89ရက်နေ့မြောက်89ရက်မြောက်17ပတ်မြောက်ရောက်တဲ့အခါနောက်ထပ်ကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စီတွေတိုးတယ်အဲ့ဒီခါကျမှဗာရမှာလဲဆိုတော့စက္ခာတိတွေပေါ်လာမယ်တဲ့စက္ခာတိဆိုတာစက္ခုဆိုတာမျက်စိ89ရဲ့ရောက်မှမျက်စိဖွယ်စီပေါ်တယ်တောတာ89ရဲ့မြောက်ရောက်မှတောတာဖွယ်စီပေါ်တယ်ခန္ဓာဖွယ်စီပေါ်တယ်ဇီဝဖွယ်စီပေါ်တယ်အဲ၄ခုပေါ့ငါကိုဒီကိန်းကနော်ဒီမပေါ်ခင်မှာတော့204ကမ္ဇကလ204ရှေ့ဆန်းနေတာစိရိဇကလကတော့သူရှိရင်ဆိုတဲ့စက်ခွန်အာရဇကလရှိရင်ဆိုတဲ့52ဥရုဇကလရှိရင်ဆိုတဲ့282အဲဆရိဇကလအာစက္ခာတိတွေပေါ်လာတယ်ပေါ့နော်စက္ခုသောတာကာနာဇီဝပေါ်လာတယ်ဘယ်တော့မှပေါ်ရလဲဘဝစပြီးပဋိသင်္ဍိစိတ်ဖြစ်ပြီးတဲ့နောက်17ပတ်မြောက်မှာပေါ်တယ်တဲ့89ရက်89ရက်မှာမပေါ်တာ86ရက်မှာမပေါ်ဘူးဘယ်လိုပြောတာလဲပေါ်တဲ့အခါမှာနော်မျက်စိကအရင်ပေါ်မလားနားအရင်ပေါ်မလားဆိုတော့မရှိမနှောင်းပေါ့နော်မျက်စိကအရင်ဒီမရှိမနှောင်းဆိုတာ1 second အတွင်းမှာပြောတာပေါ့နော်အဲစက္ခုကအရင်ပေါ်တာမျိုးဖြစ်နိုင်တယ်တောတာအရင်ပေါ်တာမျိုးဖြစ်နိုင်တယ်
ခန္ဓာစီးပါတော့မရှိမနှောင်းပေါ့လေဒါပေမဲ့လို့ဆံကတော့တိတိကျကျတတ်မှတ်မပြဘူးမျက်လုံးကအရင်ပေါ်တယ်နှာခေါင်းကအရင်ပေါ်တယ်အဲအဲ့လိုမျိုးတိတိကျကျတတ်မှတ်ပြတာမဟုတ်ဒီလေးခုဒီမရှိမနှောင်းပေါ့တယ်သို့တော့ကိုကနားလည်လို့ရအောင်ခဏတွက်လာဆိုတော့တပေါင်းတစုတည်းအနေနဲ့အဲတွက်ပြမယ်တဲ့အဲ့လိုပြောတာအဲ့တော့ဒီကိန်းက830မျက်နှာမှာ204ရှိတယ်ကံစားပလန်အဲ့တော့ဒီ89မျက်နှာရောက်တဲ့အခါမှာဘာပဲအသက်တိုးပြီးတော့ဖြစ်မှာလဲဆိုတော့ကံစားကလပဲအဲ့ဒီကံစားကလက၄ခုစက္ခုသောတာဂါနာစီဝါအဲ့တော့ငကိုရှိတာက204နဲ့ဖြစ်လိုက်ပြလိုက်ဖြစ်နေတာမှာနောက်ထပ်၄ခုတိုးတဲ့အခါကျတော့208ဖြစ်သွားတယ်208လေးခုတိုးတယ်အဲဒီနေရာမှာကံစက္ကလက၄ခုတိုးပြီဆိုရင်ဘဝကဒီကိုရွေ့သွားတဲ့အခါမှာနောက်တော့ညာတစ်ခုရွေ့သွားတဲ့အခါမှာအဲ့၄ခုကနေထုတ်ပေးတဲ့ပုရုဇကလကလည်း၄ခုတိုးမှာဒါကြောင့်ဒီမှာ204 282ရှိတယ်၄ခုပေါင်းတော့286ကံစက္ကလရဲ့သဘောကဆက်တိုက်လာတာဆိုတော့ဟာဘဝင်ဘဝင်ဘဝင်ငကိုက204ရှိတယ်ဒီနေရာမှာ၄ခုတိုးတယ်ဆိုတော့208ဖြစ်သွားတာနောက်ဒီနေရာမှာထပ်ပြီးတော့၄ခုတိုးတယ်ဆိုတော့212ဖြစ်သွားတာနောက်တော့ကထပ်ပြီးတော့၄ခုတိုးတယ်ဆိုတော့216ဖြစ်သွားတာအဲ့ဒီတိုင်းပဲသူကခဏတိုင်းခဏတိုင်း၄ခု၄ခု၄ခုထပ်တိုးနေမှာပဲ၄ခုထပ်တိုးနေမှာအဲပထမဆုံးတိုးလိုက်တဲ့၄ခုဒီဒီ304ပေါင်း52လုံးအသက်ရှင်မှာဆို52လုံးမြောက်ဒီသူကရှိနေဦးမှာ52လုံးမြောက်ရောက်ရင်သူကမရှိတော့မရှိတော့တဲ့အခါရောက်ရင်၄ခုရော့၄ခုတိုး၄ခုရော့၄ခုတိုးဆိုရင်ကဏ္ဍကပုံတွေဖြစ်သွားတယ်50လုံးမြောက်အထိပထမဦးဆုံးဒီ၄ခုတိုးလိုက်တဲ့ဒီနေရာမှာတိုးလိုက်တဲ့အာကံစက္ကလကမပြတ်မရှင်းသွားကဏ္ဍက၄ခု၄ခုတိုးသွားမှာအဲသူကတက်တန်းစေးလို့ပြတ်သွားပြီဆိုရင်တော့အဲ၄ခုတိုး၄ခုရော၄ခုတိုး၄ခုရောအဲ့လိုဖြစ်တာအဲဒီနေရာမှာ၄ခုတိုးတဲ့အတွက်ကြောင့်အဲဒီမှာလဲပုရုဇက္ကလမှာအဲ၄ခုတိုးမယ်ဒီမှာ၄ခုတိုးတော့ပုရုဇက္ကလမှာ၄ခုတိုးမှာအဲ့ဒါမှဒီနေရာမှာဖြစ်တဲ့ဥဒ္ဒဇကလ၄စီးကနောက်ထပ်50လုံးမြောက်ရောက်ရင် तू ကတက်တန်းပြေမှာ52လုံးမြောက်ရောက်ရင် तू ကမရှိတော့မရှိတော့လို့ရှိရင်အဲ့ဒီနေရာမှာ၄ခုရော့တယ်၄ခုတိုးတယ်ဆိုတော့ကဏ္ဍအသေးသွားမှာအဲဒီနေရာမှာဖြစ်တဲ့ဥဒ္ဒဇကလက52ခုတက်တန်းမပြေမရှင်း तू ကတိုးနေမှာပေါ့နော်၄ခု၄ခုတိုးနေမယ်အဲ့ဒီမှာအောက်မှာသင်္ကေတအနေနဲ့နားလည်ဖို့ရေးထားတယ်ကံဇကလကောလံတွင်စက္ခုသောတာဃာနာစီဝါခဏတိုင်းဖြစ်ကြ၍၄ခု၄ခုတိုးသည်ဒီဒီကောလံမှာကဏ္ဍလေးတွေက၄ခု၄ခုတိုးသွားတယ်ဥဒုဇကလကောလံတွင်လည်းစက္ခုစသည်တို့ဒီကဏ္ဍနဲ့ဥဒုဇရုပ်တို့ဖြစ်၍၄ခု၄ခုတိုးသည်အဲပထမဦးဆုံးဖြစ်တဲ့ကလစီက50ခုတိတက်တန်းချိန်မှာဆို50ခုပြည့်တဲ့အချိန်အထိပေါ့နော်အဲတိုးတိုးတိုးသွားတယ်။အဲ52ခုမြောက်ရောက်တဲ့အခါမှာ၄ခုရော၄ခုတိုးဆိုတော့ကဏ္ဍပုံတွေဖြစ်သွားမှာ
240နှစ်ကြောင်းကြည့်လိုက်ဒီမှာ400နော်ကမ္မဇ္ဇကလ4ခု4ခုတို့ပါဒီမှာ400နောက်ထပ်4ခုတော့404နောက်ထပ်4ခုတော့408ဘဝကနော်ဒီလိုသွားနေအောင်နော်အဲဒီကာလကိုရောက်တဲ့ခါမှာပထမဦးဆုံးစကုသောတာဂါနာစီဝါကာယကလစီက50ခုတတန်းပြည့်ဝပရမဟုဆုံးဖြစ်လိုက်တဲ့သက္ကုသောတာကာနစီဝကာယကဘဝဒီရွေ့သွားတဲ့ခါမှာသူမရှိတော့မရှိတော့လေးခုနှုတ်ရသို့တော့ဒီကာလမှာမှာအသစ်ဖြစ်တဲ့ကံဇကလကလေးခုရှိတာအဲလေးခုနှုတ်လေးခုပေါင်းဆိုကနန်းငြိမ်သွားတာဒီမှာတော့လေးခုအဲထပ်ဖြစ်တဲ့400နောက်ထပ်400ထပ်ဖြစ်တဲ့404ပေါ့ဒီမှာနောက်ထပ်ထပ်ဖြစ်တဲ့408အဲဒီမှာကျတော့412မဖြစ်တော့ဘူး408 408ပဲဒါလည်းဆိုတော့ဒီမှာ50ဆက်ပြည့်သွားတဲ့4ခုကဒီရောက်တဲ့ခါမှာမရှိတော့4ခုရော့သွားတယ်ဒီနေရာမှာအစ်စ်ပေါ်တဲ့4ခုတိုးလာတယ်ဆိုတော့408အဲ့ဒီကစပြီးတော့ခဏငြိမ်သွားပြီ408 408 408အဲ့ဒီတိုင်းပဲဒီဘက်ကပရူဇာကလမှာလေဒီမှာ50တစ်ချက်တတ်တပ်ပြည့်တယ်ပေါ့4.6အဲဒီမှာရောက်တော့4ခုပြတ်တယ်4ခုတိုးတယ်ခဏကငြိမ်သွားပြီပေါ့နော်အဲ4.6 4.6 4.6အဲ့လိုပဲသွားတာအဲ့ဒီနေနဲ့ခန္ဓာကိုယ်မှာ52ရက်59ရက်မြောက်မှာဒီတ attva ရဲ့ခန္ဓာမှာကံကြောင့်ဖြစ်တဲ့ရုပ်ဖွယ်စီက408စိတ်ကြောင့်ဖြစ်တဲ့ရုပ်ဖွယ်စီက18အာရကြောင့်ဖြစ်တဲ့ရုပ်ဖွယ်စီက51ဥဒုကြောင့်ဖြစ်တဲ့ရုပ်ဖွယ်စီက4.6ဒီကဏ္ဍ၄ခုပေါင်းတဲ့အခါမှာ952ရတာဒီဟာကအပေါင်းကိုပြခေါင်းစီမှာကြည့်လိုက်ကလပ်ပေါင်းပေါ့နော်ဘယ်ကကလပ်တွေပေါင်းတာလဲဆိုရှေ့ကကမ္မဇကလပ်စတိဇကလပ်အာရဇကလပ်ဥဒုဇကလပ်အဲ့ဒါတွေပေါင်းလိုက်အာဒီအချိန်ရောက်တဲ့အခါမှာဒီတ attva မှာရတဲ့ရလိုက်တဲ့ယုတ်အပြည့်စုံရပါရင်ပြောလို့ရရတဲ့ရလိုက်တဲ့ယုတ်အပြည့်စုံရပါရင်ဒါဆက်ခုသောတာခန္ဓာဇိဝါရင်ပေါ်လာပြီဆိုတော့ရတဲ့ရလိုက်တဲ့ယုတ်အပြည့်စုံရပါတယ်59ရက်မြောက်မှာရတာအဲ့ဆန္ဒနာ230ကိုပြန်ကြည့်လိုက်အဲ့89ရဲ့မြောက်မှာတဲ့ခုနကနောက်ဆုံးကဏ္ဍပေါ့နော်408ကမ္မဇကလ408ပေါ့
အားလုံးပေါင်းရဲ့ပုရုဇဂလက486ကုနာ489 51အဲ့ဒီကဏ္ဍတွေကခုနကဏ္ဍတွေရဲ့နောက်ဆုံးကဏ္ဍမှာအဲ့ဒီကဏ္ဍတွေကပုံတည်ပဲဖြစ်နေမှာပေါ့သူ့တွက်တဲ့နီးညာတွက်ရင်ဘဝတစ်ခုမှာအဲ့ဒီအုပ်စုတွေပဲသူကလဲပတ်ပြီးတော့ဖြစ်နေမှာဒါဒီမှာကြည့်လိုက်ရင်ထိုမနောက်၌စတုဇကလတ်တို့စတုဇာဆိုစတုဇာလေဇာဆိုဖြစ်တယ်ကလတ်ဆိုရုပ်ဖွဲ့စီကံကြောင့်ဖြစ်တဲ့ရုပ်ဖွဲ့စီစိတ်ကြောင့်ဖြစ်တဲ့ရုပ်ဖွဲ့စီဥဒ္ဒကြောင့်ဖြစ်တဲ့ရုပ်ဖွဲ့စီပေါ့အာရကြောင့်ဖြစ်တဲ့ရုပ်ဖွဲ့စီအဲရုပ်ဖွဲ့စီတွေအဲဒီဖွဲ့စီတွေကပုံတွေအတိုးဆုံးမရှိသွားနေမယ်ပေါ့နော်သို့သော်အတိုးအဆုံးကဘယ်အချိန်မှာဖြစ်နိုင်သေးတယ်လဲဆိုတော့ပင်စဝိညာဏဝီထီမြင်လိုက်တဲ့အချိန်မှာမြင်စိတ်ဖြစ်တာကြားလိုက်တဲ့အချိန်မှာကြားစိတ်ဖြစ်တယ်အဲ့ဒီမြင်စိတ်ကြားစိတ်ဖြစ်တဲ့အချိန်မှာတော့အတိုးအဆုံးလေးဖြစ်သွားနေဘာဖြစ်လဲဆိုတော့ပင်စဝိညာဉ်စိတ်တွေကစိတ်စားရထုတ်မပေးဘူးတခါနိရောဓသမပတ်ဝင်စားတဲ့အခါမှာစိတ်ရက်သွားတယ်ဆိုတော့အဲ့ဒီခန္ဓာမှာစိတ်စားရုံမရှိဘူးအဲ့တော့ပင်စားဝိညာဉ်စိတ်ဖြစ်တဲ့အချိန်မှာရုပ်ရော့သွားမယ်အဲပြီးမှတပတ်လည်သွားတဲ့အခါမှာရုပ်က18ခုစိတ်ကြောင့်ဖြစ်တဲ့ရုပ်ဖွဲ့စီ18ခုအပြည့်ပြန်ဖြစ်မယ်အဲနိရောဓသမပတ်ဝင်စားတဲ့အခါမှာစိတ်ကြောင့်ဖြစ်တဲ့ရုပ်ခွဲစီကလုံးဝကိုရက်သွားတယ်။ပင်စားဝိညာဉ်စိတ်ဖြစ်တဲ့အခါမှာတခုရော့သွားတယ်။18ခုရှိရကနေ16ခုဖြစ်သွားတယ်။ပြီးတော့မှတပတ်စိတ်တပတ်ပြန်လည်သွားတဲ့အခါမှာ18ခုပြန်ပြည့်မယ်။18နဲ့16ရော့သွားမယ်။ပြီးရင်18ပြန်ပြည့်မယ်။ဒီလိုနဲ့သမာပတ်ဝင်စားတဲ့အချိန်မှာလုံးဝကိုရက်သွားတယ်။အဲ့ဒီခန္ဓာမှာစိတ်စားရုံမရှိဘူး။ဒီလိုနဲ့သမာပတ်ဝင်စားနေတဲ့9ရက်ဝင်စား9ရက်လုံးခန္ဓာကကံကြောင့်ဖြစ်တဲ့ရုပ်ရှိတယ်၊ကုလူကြောင့်ဖြစ်တဲ့ရုပ်ရှိတယ်၊အာဟာရကြောင့်ဖြစ်တဲ့ရုပ်ရှိတယ်၊စိတ်ကြောင့်ဖြစ်တဲ့ရုပ်မရှိဘူး။အဲဒီရောသမဘက်ကပြန်ထရင်စိတ်ပြန်ပေါ်မှာ။အဲပြန်ပေါ်တဲ့စိတ်ကစပြီးတော့စိတ်စားကိုထုတ်ပေးတယ်။အဲဒီခါကျတော့ဒီရောသမဘက်ကထပြီးတော့စိတ်တစ်ခုစားမှဆိုရင်စိတ်စားရုပ်တစ်ခုပေါ့၊နှစ်ခုစားမှဆိုစိတ်စားရုပ်နှစ်ခု။ဒီရောသမဘက်ကထပြီးတော့စိတ်18ခုမြောက်ဖြစ်တဲ့အခါမှာစိတ်စားရုပ်18ခုနိရောဓမဘကထားပြီးတော့စိတ်16ခုမြောက်ဖြစ်တဲ့အခါမှာနော်ပထမအဦးဆုံးဖြစ်တဲ့စိတ်တစားယုတ်ကတက်တန်းပြေးသွားပြီဆိုတော့တခုထွက်သွားတယ်။နောက်16ခုမြောက်စိတ်ကထုတ်ပြေးတာတခုတိုးတယ်ဆိုတော့တခုနှုတ်တခုပေါင်းတခုနှုတ်တခုပေါင်းဆိုတော့ဆက်ပွန်ဆက်ပွန်ပြန်ကြိုက်သွားတော့အဲလိုမျိုးနိရောဓမဘဝင်စားတဲ့အချိန်မဟုတ်သမျှပင်စားဝိညာဏဝိသီတွေမြင်စိတ်ကြားစိတ်တွေအဲမဖြစ်သမျှဒီတ attva ရဲ့ခန္ဓာကိုယ်မှာဟုတ်ကဲ့နောက်ဆုံးကဏ္ဍပေါ့နော်ကာမစက္ကလ40 408စေတစက္ကလ48အာရစက္ကလ52ပေါ့ပုရုစက္ကလက486ပေါင်းလို့ရှိရင်952အဟောင်းပြောင်းအတိပေါ့အဟောင်းပြောင်းအတိပေါ့လျှက်စစ်ထက်လျှက်စစ်ကြိုးထဲမှာလျှက်စီးတွေရောက်လာတယ်လောင်လောင်လိုက်တယ်ရောင်ပွင့်သွားတယ်ဆိုရင်ပုံသွားတယ်နောက်ထပ်အတိလာတယ်အဲမြေထဲရရေတွေစီးသွားတယ်အဲခြေရည်တွေအောက်ကိုစီးသွားတယ်အပေါ်ရည်တွေအောက်ကိုပြန်ဆင်းလာတယ်ဆိုတော့မျက်စိရှိမှမြေရည်တွေကဒရန်တဲ့ဖြစ်နေတာအဲမြေရည်တွေစီးဆင်းနေတယ်လို့ပဲလျှက်စီးတွေစီးဆင်းနေတယ်လို့ပဲခန္ဓာကိုယ်ထဲမှာကံစိတ်ဥဒ္ဓအာဟာရကြောင့်ဖြစ်တဲ့ရုပ်ဖွဲ့စီးတွေဟာအဟောင်းအဟောင်းတွေပျောက်ပြီးတော့အတိအတ္တတွေပေါ်နေတယ်ဒါကိုစာရီမှာဥပမာပေးတာပေါ့မြေရည်ရင်ကဲ့သို့လောက်အောင်နော်အဲစီမီอย่างแก่ตัวละก้าวเนาะสีนี้โหลเว้ยเนาะดิขันธ์กูมาชื่อเนี่ยกันเซอุรุอาหารจังဖြစ်တယ်ยกဖွဲ့ซี้เนี่ยอะห้องอะห้องเปี่ยวပြီးတော့
အတက်အတက်တွေလာနေတယ်ဒီမှာပဲရထားတယ်